မင်္ဂလာပါရှင့်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသားကျောင်းသူများကိုအခန်း7တော့ခန်းကြီးတင်ပေးမယ့်ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်เนาะဒီဗီဒီယိโอไฟล์လေးမှာတော့ကျောင်းသားကျောင်းသူများကိုနောက်ထပ်ပေါ့เนาะကျန်ခဲ့တဲ့၅လုံးကိုတင်ပေးသွားမှာဖြစ်ပါတယ်ရှင်ပထမဆုံးတစ်လုံးအနေနဲ့ကွန်ပျူတာစီးနဲ့ဆိုင်တဲ့ခန်းကြီးလေးကိုတင်ပေးမှာမို့လို့ခေါင်းစဉ်ကကွန်ပျူတာစီးဆိုပြီးခေ
tom linga cha tin ne tom linga cha kon shi ku so bi shi ba de ku che swae ba de no pyan mi lo swae pya ba me te che na che tong che le che nga che chao che kon shi ku so bi swae ba de da le ya kong pye si so de khan ji le ba no ကုန်ပစ္စည်းဆိုတဲ့ခန်းကြီးလေးမဲ့မြေနာနဲ့မှတ်မိအောင်ဘလို့မှတ်မလဲဆိုရင်ဒါကကတ်ထူပုံးလေးတွေ၃ပုံးဆင့်ထားတာနဲ့တူပါတယ်ကတ်ထူပုံးလေးတွေဆင့်ထားတဲ့ပုံကိုတွေ့တိုင်းကတ်ထူပုံးလေးဆိုတာကုန်ပစ္စည်းတွေထည့်ထားတာလीအဲ့တော့ကုန်ပစ္စည်းတွေထည့်ထားတဲ့ကတ်ထူပုံးလေး၃ပုံးဆင့်ထားတဲ့ပုံကိုတွေ့တိုင်းကုန်ပစ္စည်းနဲ့ဆိုင်တဲ့ခန်းကြီးလို့မှတ်ပါမယ်နော်ဒီလိုမျိုးကုန်ပစ္စည်းတွေထည့်ထားတဲ့ကတ်ထူပုံးလေးတွေ၃ပုံးဆင့်ထားတဲ့ပုံစံလေးနဲ့တူတာကိုတွေ့တိုင်းကုန်ပစ္စည်းနဲ့ဆိုင်တဲ့ခန်းကြီးလေးလို့မှတ်ပါမယ်ပြန်ပြီးတော့မှတ်ပြလို့ရှိရင်ကတ်ထူဘုံလေး2ဘုံကတ်ထူဘုံ2ဘုံကတ်ထူဘုံ3ဘုံပေါ့နော်ကတ်ထူဘုံ3ဘုံပေါ့နော်ဆင့်ထားတဲ့ပုံကိုတွေ့တိုင်းကုန်ပစ္စည်းနဲ့ဆိုင်တဲ့ခန်းကြီးလို့မှတ်မယ်ကုန်ပစ္စည်းရဲ့ထည့်ထားတဲ့ကတ်ထူဘုံ3ဘုံဆင့်ထားတဲ့ပုံစံလေးနဲ့တူတာကိုတွေ့တိုင်းကုန်ပစ္စည်းဆိုတဲ့ခန်းကြီးလေးလို့မှတ်မယ်နော်ကုန်ပစ္စည်းနဲ့ခန်းတဲ့ခန်းကြီးလေးလို့မှတ်မယ်သူ့ရဲ့အတန်ထွက်ကရှိနာလို့ထွက်ပါတယ်ရှိသမျှအကုန်နားကုန်နေပေါ့နော်အထဲမှာအသီးတွေပါတွေထည့်ထားတဲ့တခါမှာကတ်ထူပုံထဲမှာတသီးတွေထည့်ပြီးတော့တစ်ခုပေါ့တစ်ခုဆင့်ပြီးတဲလာတဲ့အတွက်ကြောင့်ရှိသမျှတသီးတွေအကုန်လုံးအနာတွေဖြစ်ကုန်နေပေါ့နော်ရှိသမျှအကုန်လုံးနားကုန်နေလို့မှတ်မယ်ကုန်ပစ္စည်းခန်းကြီးကရှိနာလို့လည်းထွက်ပါတယ်ကုန်ပစ္စည်းခန်းကြီးကကုန်ပစ္စည်းဆိုတဲ့ခန်းကြီးကရှိနာလို့လည်းထွက်တယ်ဟင်းလို့လည်းထွက်တယ်ပေါ့နော်မရှိသမျှနားကုန်တဲ့အတွက်ကြောင့်မလို့ရောင်းလို့မရတော့ဘဲနဲ့ဟင်းနေချက်လိုက်ရတယ်လို့မှတ်မယ်နော်ရှိသမျှကိုယ်ရီရောင်းဖို့အတွက်ဝဲလာတဲ့ကုန်ပစ္စည်းတွေပေါ့နော်ကုန်ပစ္စည်းအသီးအနှံတွေကိုကတ်ထူပုံးလေးတွေထဲမှာထည့်ပြီးတော့ဆင့်ပြီးတဲလာတဲ့အတွက်ကြောင့်မလို့ကုန်ပစ္စည်းခန်းကြီးကိုမှတ်မိအောင်မှတ်ဖို့ကြတော့ကုန်ပစ္စည်းလေးတွေထည့်ထားတဲ့ကတ်ထူပုံး၃ပုံးဆင့်ထားတဲ့ပုံစံလေးနဲ့ဒူတာကိုတွေ့တိုင်းကုန်ပစ္စည်းခန်းကြီးလို့မှတ်မယ်ကုန်ပစ္စည်းခန်းကြီးရဲ့အတန်အတွက်ကဘယ်လိုမျိုးလဲဆိုရင်ကုန်ပစ္စည်းတွေပေါ့နော်ပစ္စည်းအသီးဝလံတွေကိုကတ်ထူပုံးထဲမှာဆင့်ဆင့်ပြီးတော့အပွားနေဖိဖိပြီးတော့တဲလာတဲ့အတွက်ကြောင့်ရှိသမျှပစ္စည်းတွေအကုန်နားကုန်နေအနာတွေဖြစ်ကုန်နေပေါ့နော်ရှိနာလို့လည်းထွက်တယ်အဲ့လိုရှိသမျှအကုန်နားကုန်နေအတွက်ကြောင့်သူများကိုမယောင်းရတော့ဘဲနဲ့ကိုယ့်အကူဟင်းချက်စားလိုက်ရတယ်လို့မှတ်မယ်နော်ဟင်းလို့လည်းထွက်တယ်ပေါ့နော်အဲ့တော့ကြည့်ကြည့်အောင်နော်သူ့ရဲ့တွဲလုံးလေးတွေကိုကြည့်ကြည့်ပါမယ်ဒီမှာရှိရကုန်ပစ္စည်းနဲ့ကုန်ပစ္စည်းဆိုတဲ့အဓိပ္ပာယ်ရတဲ့ခန်းကြီးနဲ့ဒါကပစ္စည်းပေါ့နော်မိုနိုဆိုတဲ့ဟာနဲ့ပေါင်းလို့ရှိရင်အဲ့နှစ်ခုပေါင်းတဲ့အခါမှာရှိနာမိုနိုဆိုတာကကုန်ပစ္စည်းဖြစ်သွားပါတယ်ရှိနာမိုနိုကကုန်ပစ္စည်းဒါကအစာအစာတီဆိုတဲ့ခန်းကြီးပါစာတီဆိုတဲ့ခန်းကြီးဒါကကြတော့အမျိုးအစာဆိုတဲ့ခန်းကြီးပေါ့နော်အမျိုးအစာခန်းကြီးဒါလေးကကြတော့ကုန်ပစ္စည်းပေါ့နော်အဲ့တော့စားတဲ့အမျိုးအစာတွေနဲ့ပတ်သက်တဲ့ကုန်ပစ္စည်းတွေဆိုတော့စာအစာအတောက်ပေါ့နော်စာတောက်ကုန်တွေပါဖြစ်သွားပါတယ်စာတောက်ကုန်အစာအတောက်တွေနဲ့ပတ်သက်တဲ့စာတောက်ကုန်ပစ္စည်းတွေဖြစ်သွားပါတယ်အစာအတောက်နဲ့ဆိုင်တဲ့အမျိုးအစာတွေလုပ်ထားတဲ့ပစ္စည်းပေါ့နော်ကုန်ပစ္စည်းတွေဆိုတော့စာတောက်ကုန်ပစ္စည်းတွေဖြစ်သွားတယ်ရှော့ခုလျောဟင်းဆိုတာစာတောက်ကုန်ပစ္စည်းကိုပြောတာပါဒါကလျှက်စစ်ဒါကစိတ်ပေါ့နော်လျှက်စစ်တွေတွေ့လဲတွေ့ရောစိတ်ထဲမှာလျှက်စစ်မီတီထွင်ခြင်းနဲ့စိတ်ပေါ်လာတယ်လို့မှတ်မယ်နော်ဒီနှစ်ခုပေါင်းတဲ့အခါမှာဒန်ခီဆိုတာလျှက်စစ်ဖြစ်သွားတယ်လျှက်စစ်နဲ့ဒါလေးကကြတော့မတင်ရသေးဘူးနော်ဆဲလို့ထွက်တယ်ဒါလေးကကြတော့ကုန်ပစ္စည်းဆိုတော့လျှက်စစ်ကုန်ပစ္စည်းပေါ့နော်လျှက်စစ်သုံးပစ္စည်းဆိုပြီးဖြစ်သွားတယ်ဒန်ခီဆဲဟင်းဆိုတာလျှက်စစ်သုံးပစ္စည်းတွေကိုပြောတာပါဒါကကြတော့ပြုတ်လုတ်သည်ဆိုတဲ့ခန်းကြီးမတင်ရသေးပါဘူးစခုလို့ထွက်တယ်ဒါကကြတော့ကုန်ပစ္စည်းဆိုတဲ့ဟင်းလို့ထွက်တယ်စာခုဟင်းဆိုတာကဘာလို့ပြောရလဲဆိုရင်ပြုတ်လုထားတဲ့ပစ္စည်းပေါ့နော်ထုတ်လုထားတဲ့ပစ္စည်းထုတ်ကုန်ပစ္စည်းတို့ပြီးလို့ရှိရင်ပြုတ်လုထားတဲ့ပစ္စည်းဘလို့ဟာမျိုးမှာတုံးလဲဆိုရင်သူကဒီကိုယ့်ရဲ့စာအုပ်တွေတို့စာအုပ်ဆိုတာလဲသူကိုယ်တိုင်ရေးသားပြုစုထားတဲ့ပြုတ်လုထားတဲ့အရာပဲလေဖလင်းတို့ရုပ်ရှင်တို့ပြီးရင်ပေါ်ဖော်မန့်တွေတို့အဲ့လိုအခါမျိုးမှာတုံးပါတယ်စာခုဟင်းဆိုတာကပြုတ်လုထားတဲ့ပစ္စည်းတွေပေါ့နော်
Pulo Penny Tari Pieces with a Debe Ne Sakuhin or Domino. And now can you little long thing be by me? Now can you little long like that or Lu Amya or not Lumia so that can you live on? Luri so that can you or not Luri? A good thing that can you name Mune Bowing? Mio to Mudari Pitoano, Mune Lune Bound or Murema Shia Luria, Mio to Mudari Pitore, a good thing that can you lean and Nangan Bounoshi, Nangan Eman Shia Luria Taro, Nangandari Pitore Bono, or a good can you leo Jaro, Duga Lurina sign a can you leave Molo. Counting a lure, so we count it up like bar, lure bono, uma, mune, lure canine bono, muma she a lure soro, mutu mudari pitore bono, alumuliva. Ari caniliga, lure so at a yaramolo, counting a lure, so we count it up like bar. 2 years when you liga blue mule, so in the chair, nature, don't chair, leech, nature, so we swear bar. Yammy swear yabameno. တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်ဆိုပြီးဆွဲပါတယ်ဒါကလူတွေဆိုတဲ့ခန်းကြီးပါလူတွေဆိုတဲ့ခန်းကြီးပါအဲ့ဒီလူတွေအများကြီးရှိတဲ့အထဲမှာလူတွေအများကြီးရှိတဲ့အထဲမှာအင်္ဂလိပ်စာပြောတတ်တဲ့လူတွေလည်းရှိတယ်လို့မှတ်ပါမယ်လူတွေလူတွေထဲမှာအင်္ဂလိပ်စာဒါကအင်္ဂလိပ်အခရာအီးလေးနဲ့တူတာမို့လို့ English akhaya, ilene dura mulu, English zagabo no, English zaga, pyota de luri lebe, dagabale swing, katakana, katakana pide, hiyakana e, shine dura mulu, English zaga, pyota de luri le, shi elumabameno, taliga amuli lu yusaji lebono, tamama, English akhaya mama, amut pona lipini adreta. Blue mamale solution, di luri sura canilu, blue mamale swing, daga. A moli alma bono, a moli alma. English akaya, ebon and she did a moli alma. She did luri de male. She did luri bono, the masolution. English akaya, a moli alma. She tired luri lu malaya, no, the mamolution. Luri de mama doa, English loop, your dead luri le, she did lu mabame. English loop. A moly alma do need a so we may English loop your dead luri she alum bame, how did not alum malayare. A moly alma daga a mono, a moma ma vale solution, English akaya a molu malayano, English akaya ine dura molo, English akaya e bondali a mo she de alma, luri mia need a loop yole yare. The cube of mabano. Blue mammal solution, English akaya e bondan she de a mo alma. Lure mia shi de luma bameno, daga English akaya, e bono, e bono shi de a mo alma, lure mia shi de luma bameno, lure mia shi de bono, by shi de swing, lure mia shi de luma me, daga lure sura canibono, lure sura caniba, biamiro biamino, daga vale solution, daga English akaya, e bonelli. English akaya ibone era mama di bo halia amuli lu myo phin ni da aro English akaya amu pounsan bo no English akaya ibonan shi de da ga hiragana ye shi ne du da mo lo English akaya amu pounsan shi de asa u re ma lu re a mya yi ni de lo mhat le ya ye no di khan ni le o twi da lu so de lu re so de khan ni le lo mhat ba me tu ye atan twet de ga ba lo twet le so yin tu ga ta long mwe twet ba de min lo twet ba de mi o on paw ne min lo twet ba de a ri English akaya Ebon then, she did a tema, English a kaya, ebon then, she did a mo alma, luri amya, she did, be your itema, mean the valle barelumame, meanle barelumame, editema, meanle barelumame, decaniliga, luri, so a debe, caniliva, being two at Dandraga, mean luta barino. Then be your mammy master, tabby of my babaume. English a kaya, English a kaya. Ebon then a moli alma, lure a mia shi de luma bame, ari lure a mia shi de tema, mean the val, meanle bare luma bame, tu e haliga ta di caniliga lure sura caniliba, tu e a dandraga mean luta bare, tu a parinet retongle solution, gia mono, taga nangan caniba, nangan canine lure ne bangle bang, or nangan emma nide luriga, nangan dari pito bare, coco mean luta bare, taga mu caniba. She lo trade, Taga Lure canyi, Mioma needed Lure Soro, Mutu Mutari Pitabare, she means Raga
Miodu Miodas Rekaniba, Daga, Luri Kani, Daga, Lumiosu Bono, Nakubanglaida, Minso Kusrale, Lumiosu Chitavare, Narguja Dabale, so in Daga Luri, Daga, Atiga Jare, Daga, a seaway Bono, Luri, Atiga Jare, Adwe Jamulu, a seaway Tayare, Luri Adwe. Luri atwa, a diga jarre, a dwe jamulu, a diga jaramama, nasala tiao, a diga jarre, a dwe jamulu, a seaway tangaraga, patwalesway, democracy at Walumabameno, Daga, Luri canye, diga balesway, a diga jado, divaga canilia jaro, jama mamadia divau, and the relay way on the amabono, Ariosari, Banglaida, Luri atwa, a diga jarre, a dwe jam, a seaway time be around, loware, palace solution, democracy lumabame, diabangalusian, democracy pitore bono, Daga min lotrade, Daga shoe lotrade, Daga gee lotrade, min shoe gee suraga, democracy sura a table of Yurabano, min shoe gee sway, Luri atwa, a diga jarre, a dwe jam, a seaway time be all, Suinu yaraga, palace win, democracy lumabameno, never don't can you leo GTR. Never don't can you lia jaro, away a son and sign a canyle molo, counting away a sasso be counting the be like barim. Do a swanny liga blumula solution, the chair, nature, don't jet, leechet, najet, chow chet, quanachet, shichet, so we serve barim. Yammy serve yavamino, the chair, nature, don't jet, leechet, najet, darty, you know. ชาวเชคงชิสูบิสวยบาร์เองยามิสวยบาร์เอาไหมเด็กเชนักเชต้องเชลีเชงาเชชาวเชคนนักเชชิเชสูบิสวยบาร์เองตู้กูมีนานเองไม่มีอังบลูไม่เลยบ่เนาะเอาไว้สักแค่นี้ไหมไม่มีอังบลูไม่เลยสูรุ่งเองถ้ากันลาแค่นี้บ่ถ้ากันลาแค่นี้บ่เนาะ ถ้ากันลาแค่นี้ถ้าบาลเลสโลชินถ้ากันเจ๊กเอาคลีลุ่มมาบ้าไหมเจ๊กเอาคลีลุ่มมาไหมลาตาตาเรมาแลนทาเรถ้ากันบาลเลสโลชินเจ๊กเอาคลีบ่เนาะเจ๊กเอาคลีเนี่ยแลนทาเรเอาไว้ดีกูลาตาตาเรมาเจ๊กเอาคลีเนี่ยแลนทาเรเอาไว้ดีกูถ้ากันเจ๊กลุ่มมาไหมเนาะลาตาตาเรมาเจ๊กเอาคลีเนี่ยแลนทาเรเอาไว้ดีกูปลัวตัวยูเลสโลชินถ้ากันคาตาคานายนูแค่นี้บ่ อ่อนูแค่นี้สุดรอนูนูสุดเลยกามาลีก็ตัวเยอะเดี๋ยวลุ่มมาบ้าไหมเนาะถ้ากันลาแค่นี้ถ้ากันเจ๊กเอาคลีนเนี่ยดูเลยถ้ากันนูแค่นี้บ่เนาะนูแค่นี้ลำพี่เด้ถ้ากันคาตาคานายนูเนี่ยดูเลยบ่เนาะอะไรต้องกูบอกเลยด่าเอาไว้สานในสายนะแค่นี้พี่ตัวเลยบ่เนาะอะไรเราไปลุ่มมาเลยสุดยิ่งจังนั้นมีการลาตาตาเอามาเจ๊กเนี่ยแลนทาร์เลยเอาไว้ดีกูนูนูสุดเลยกามาลีก็ตัวเยอะเดี๋ยวลุ่มมาบ้าไหมเนาะลาตาตาเรามา เจ๊กเอาคลีนเนี่ยแลนทาร์เลยเอาไว้ดีกูนูนูสุดเลยกามาลีก็ตัวเยอะเดี๋ยวลุ่มมาบ้าไหมตัวเย่แต่เดี๋ยวดีก็บาลูทัวร์เลยสูรุ่งเนี่ยผู้คู่ลูทัวร์บาร์เลยตัวก็ตลงคู่ไปทัวร์เนาะผู้คู่ลูทัวร์เดี๋ยวผู้ลูคอร์เลยอาซาดาเอฟโอดีผู้ลูคอร์เลยแต่เดี๋ยวบอกเนาะฟูอังกฤษลูฟูสุดรออังกฤษลูฟูลูคอร์เลยแต่เดี๋ยวเนี่ยดูแบบจะมุลูอาซาซาอาซาดาลุ่มมาไหมอาซาดาดีกูคู่ไปยังบีอ๋อเอาไว้สาวไว้
ဒီကနေ့ဒီမှာရှိတဲ့အဝေးစားနဲ့ပတ်သက်ပြီးတော့အခုချက်ချင်းအဝေးစားတွေကိုရောင်းပြီးတော့အခုချက်ချင်းအဝေးစားတွေဝယ်လိုက်တယ်လို့မှတ်မယ်နော်အဝေးစားခန်းကြီးကဖုခုလို့ထွက်ပါတယ်ဖုခုတလုံးမှထွက်တယ်နော်အဲ့တော့ဘာကြီးနဲ့တွဲသုံးလဲကြည့်ကြအောင်နော်အဝေးစားခန်းကြီးကတလုံးလဲဆိုလို့ရှင်တော့ဖုခုလို့ထွက်ပါတယ်သူကအဝေးစားဆိုတဲ့အထိပ္ပယ်ပါဒါကကြတော့ဘာလဲဆိုရင်အနောက်တိုင်းတို့ဒါ
bang na tu apa fit tu alai solution. Anak time buat no, anak time yau puku suraga, anak time yau ya awe sari fit tu abade. Anak time bongsen awe sari fit tu abade. Dia usah apa belok anak time di kanji ni bang, anak time no, she time no baru alu muri fit abade no. Alor di anak time kanji ni lu dah malai buat no, alih cuma tu penle suraga.เพราะฉะนั้นก็เป็นเลยชาตัวบิสุลูชินอันนั้นเป็นอย่างดีๆเลยลูกแม่เนาะที่แค่นี้เลยกูจิมาตัวเป็นเลยสุดแม่ที่มาอันนั้นได้ลูกแม่ได้ก็เอาไว้สารีเนี่ยเปล่านะอ่ะแบบนี้เลยสุดอันนั้นได้เอาไว้สารบ่เนาะอันนั้นได้เอาไว้สารีพี่ตัวบาร์เองถ้าจะรอที่แค่นี้เลยไม่ตีอันดีบ่าวว่าลูกทัดเดที่แค่นี้เลยจะรอแบบนี้สุดเอาไว้สารแค่นี้บ่เนาะว่าฟุคุสุรากะว่าฟุคุสุรากะจะเป็นอยู่ยาเอาไว้สารบ่เนาะจะเป็นเอาไว้สารจะเป็นสตันเอา
ဒါကြပါလဲဆိုရင်ဒီခန်းကြီးကမတရားသေးဘူးဆဲလို့ထွက်တယ်ဒီခန်းကြီးလည်းကြပါလဲဆိုရင်အဝေစားခန်းကြီးပါ ဆဲ ဖူခု ဆိုတာက uniform ပြောတာပါ ဆဲ ဖူခု ဆိုရင် uniform whistle ပြောတာပါနော် နောက်ခန်းကြီး တစ်လုံး တင်ပေးပါမယ် နောက်ခန်းကြီး တစ်လုံးက ကြတော့ ခွေး ဆိုတဲ့ခန်းကြီးပါ ခွေး ခန်းကြီး ပေါ့နော် ခွေး ခန်းကြီးက ဘာနဲ့ တူလဲ ဆိုလို့ရှိရင် ကြီးမားသော ခန်းကြီး နဲ့ ဝါသော ခန်းကြီး နဲ့ တူပါတယ်နော် ဝါသော ခန်းကြီး နဲ့ တူတယ် ဝါတယ်ဆိုတာကလည်းတကယ်တော့လူကောင်ကြီးတာသို့ပြီးတော့ကြီးမာသောခန်းကြီးပါတယ်ဝါတဲ့လူတွေကအများသောအားဖြင့်ဒီခန္ဓာကိုယ်အောက်ပိုင်းနေကြီးတာမို့လို့အောက်မှာအဆက်ကလေးပါတယ်လို့မှတ်မယ်နော်ခန္ဓာကိုယ်အောက်ပိုင်းနေကြီးတာမို့လို့ဒီအောက်မှာအဆက်ကလေးပါတယ်လို့မှတ်မယ်ဒါကဝါသောခန်းကြီးပေါ့နော်ခွေးခန်းကြီးကဝါသောခန်းကြီးနဲ့နည်းနည်းလေးတော်တော်လေးကိုဆင်ပါတယ်နော်ခွေးခန်းကြီးကကြတော့အဆက်ကလေး
ပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်ပြန်ပြီးဆွဲပြပါမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ဆိုပြီးဆွဲပါတယ်ဒါကခွေးနဲ့ဆိုင်တဲ့ခန်းကြီးပါအဲ့တော့ခွေးနဲ့ဆိုင်တဲ့ခန်းကြီးလေးမယ်မှတ်မိအောင်ဘယ်လိုမှတ်မလဲဆိုရင်ဝါရာကကြတော့ခန္ဓာကိုယ်အောက်ပိုင်းတွေကြီးသွားတယ်ဆိုပြီးတော့အောက်မှာအဆက်ပါတယ်လို့မှတ်မယ်ခွေးခန်းကြီးကကြတော့ခွေးကအကောင်ကြီးပြီးတော့အမီးလေးကအပေါ်ထောင်းနေတယ်လို့မှတ်မယ်နော်အပေါ်ဘက်မှာအဆက်ကလေးပါတာမလို့အမီးကအပေါ်ထောင်းတယ်လို့မှတ်မယ်နော်အပေါ်ဘက်မှာအဆက်ပါတာမလို့အမီးကအပေါ်ထောင်းတယ်လို့မှတ်မယ်အပေါ်မှာအဆက်ပါတယ်လို့မှတ်မယ်နော်ခွေးခန်းကြီးကခွေးတွေကလည်းဝတ်တုံနေတဲ့ခွေးကြီးမားတဲ့ခွေးလို့မှတ်ပါမယ်ခွေးထဲမှာမှသူကခွေးခန်းကြီးကိုဘယ်လိုမှတ်မလဲဆိုရင်ခွေးထဲမှာမှကြီးမားတဲ့ခွေးလို့မှတ်မယ်ဒါကကြီးမားသောခန်းကြီးပေါ့နော်ကြီးမားတဲ့ခွေးပေါ့နော်ကြီးပြီးတော့အကောင်ကြီးပြီးတော့အမီးလေးကအပေါ်ထောင်းနေရလို့မှတ်မယ်နော်အပေါ်မှာအဆက်ကလေးပါတာမို့လို့အမီးကအပေါ်ထောင်းနေရလို့မှတ်မယ်ဒါကခွေးခန်းကြီးပေါ့နော်သူ့ကိုဘယ်လိုထွက်လဲဆိုရင်အတန်တွက်တွေကဣနုလို့လဲထွက်တယ်ဣနုလို့လဲထွက်တယ်တခါလေကြောက်လို့ရှိရင်ဘာလို့ထွက်လဲဆိုတော့တဲ့ခန်းလို့လဲထွက်တယ်တဲ့ခန်းဣနုလို့လဲထွက်တယ်တခါလေကြာရင်ခန်းလို့လဲထွက်တယ်ပေါ့နော်ခွေးခန်းကြီးကဣနုလို့လဲထွက်တယ်ဣနုလို့လဲထွက်တယ်တဲ့သူကနောက်တစ်ခုကြာလဲကြာတော့ခန်းလို့လဲထွက်တယ်လို့မှတ်မယ်နော်ခွေးတွေဘာတွေလေတခါလေကြောက်လို့ရှိရင်ဟိုသူပေါ့နော်တခင်ရှိမှကာယကာယလုံးနေပြီဆိုရင်တခင်ကစိတ်တို့ပြီးတော့ကန်လိုက်တယ်လို့မှတ်မယ်နော်ခွေးခန်းကြီးကခန်းလို့လဲထွက်တယ်ပေါ့နော်ခန်းလို့လဲထွက်တယ်ခါလေးကြလို့ရှိရင်ဣနုလို့လဲထွက်တယ်အဲ့တော့အရှိရနေရှုံနေလို့အကန်ခန်းရတယ်လို့မှတ်လိုက်ရတယ်နော်ခံလို့ထွက်တယ်ပေါ့နော်ခွေးခန်းကြီးကခံလို့လဲထွက်တယ်အဲ့ဒီမှာဆိုလို့ရှိရင်ကြည့်ကြည့်အောင်နော်သူကဘိုင်းနဲ့တွဲသုံးလဲဆိုတော့ခွေးခန်းကြီးကတလုံးနဲ့ဆိုရင်တော့ဣနုခွေးဆိုတဲ့အဓိပ္ပာယ်ပါခလေးခန်းကြီးနဲ့ခွေးခန်းကြီးနဲ့ပေါင်းရင်တော့ခွေးပေါက်ကလေးဖြစ်သွားပါတယ်ဒီခလေးခန်းကြီးကခိုလို့ထွက်တယ်ခွေးခန်းကြီးကဣနုလို့ခွက်တယ်ခိုဣနုဆိုတာကခွေးပေါက်ကလေးတွေကိုပြောတာပါဒါကရှိကဒါကနီဟွန်းဆိုတဲ့ဒါကနေခန်းကြီးဒါကစာအုပ်ခန်းကြီးနှစ်ခုပေါင်းတာနီဟွန်းဆိုတာဂျပန်ဆိုတဲ့အထိပ္ပာယ်ပါဒီခန်းကြီးလေးကကြတော့ခွေးခန်းကြီးပေါ့နော်ဂျပန်နဲ့ခွေးနဲ့ပေါင်းတော့ဂျပန်မျိုးစိတ်ခွေးပေါ့နော်ဂျပန်နိုင်ငံမှာရှိတဲ့မျိုးပေါ့နော်ဂျပန်နိုင်ငံကနေလာတဲ့မျိုးခွေးမျိုးစိတ်ဆိုတဲ့အထိပ္ပာယ်ဖြစ်သွားပါတယ်နီဟွန်းခန်းလို့ထွက်တယ်နော်နီဟွန်းခန်းဆိုတာဂျပန်နိုင်ငံရဲ့မျိုးစိတ်ခွေးဆိုတဲ့အဓိပ္ပာယ်ပါ။ဥမာဂျပန်နိုင်ငံကပဲရှိတဲ့ဟာပေါ့နော်။ဂျပန်နိုင်ငံနေလာတဲ့ခွေးမျိုးစိတ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်။နောက်ခုကြတော့နံပါတ်5ခန်းကြီးကကြတော့ဘာလဲဆိုလို့ရှိရင်နံပါတ်5ခန်းကြီးကကြတော့တူညီသောဆိုတဲ့ခန်းကြီးလေးပါ။တူညီသောပေါ့နော်။တူညီသောဆိုတဲ့ခန်းကြီးလေးသူကတူညီသောနဲ့ဆိုင်တာမို့လို့ခေါင်းစဉ်ကတူညီသောဆိုပြီးခေါင်းစဉ်တက်လိုက်တာပါ။သူ့ရဲ့ဆွဲနီးလေးကဘယ်လိုမျိုးလဲဆိုရင်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်ဆိုပြီးဆွဲပါတယ်เนาะခန်းကြီးတွေကဘယ်ကနေညာကိုသွားတယ်အပေါ်ကနေအောက်ကိုသွားတယ်အလဲကောင်မှာဖြည့်เสียရှိတာဖြည့်တယ်တကယ်လို့ပိတ်မယ်ဆိုရင်အလဲကောင်မှာဖြည့်ပြီးမှပိတ်တယ်ပေါ့เนาะအဲ့ဒီပုံစံသွားပါတယ်เนาะဒီမှာဆိုလို့ရှိရင်ကြည့်ကြည့်မယ်เนาะအဲဒီမှာဆိုရင်ဒါကဒီတူညီတော့ခန်းကြီးလေးကိုပြန်ပြီးဆွဲပြောင်းမယ်တစ်ချက်နှစ်ချက်သုံးချက်လေးချက်ငါးချက်၆ချက်ဆိုပြီးဆွဲပါတယ်ဒါကတူညီတော့ဆိုတဲ့ခန်းကြီးပေါ့နော်အတူညီတော့ခန်းကြီးလေးမယ်မှတ်မိအောင်ဘလို့မှတ်မလဲဆိုလို့ရှိရင်ဒါလေးကအမိုးလေးပေါ့နော်အဲ့ဒီအမိုးလေးအောက်မှာကိုစားနေကြပေါ့နော်စိုင်အမိုးလေးလို့မှတ်မယ်ကိုစားနေကြအောင်မှာအလုံးမှာကိုစားနေကြစိုင်အမိုးလေးလို့မှတ်မယ်အဲ့ဒီစိုင်အမိုးလေးအောက်မှာတခါလာတော့လဲဒါပဲစားတယ်ပေါ့နော်တခါလာလဲပဲဗဇက်ကနေပြီးတော့ဒါပဲမှာစားတယ်နောက်တစ်ခါလာတော့လဲဒါပဲမှာစားတယ်ထက်ကတလဲလဲတူညီတဲ့ဟာကိုပဲမှာစားမိနေတယ်လို့မှတ်ပါမယ်နော်ကိုကဒီအလုံးမှာဆိုလို့ရှိရင်အလုံးမှာဆိုရင်
Go a low toy niama. Sadia sign a shaddy at red down below. Sign a mully, go sanija sign a mully ago yaw dime. Sign she o the calarole, tabono, taga, the chancellor amulu, the calarole, talumamino. The calarole, tawe, pesagani, massa mire. Now to catarole, tawe, massa mire bono. Do need a yari ove, massa mire lumabameno. Decanilio to it. Do need all canilo mabame. A mole sunny jasa, a mole ago yaw dine, the calarole, besaga tave, masamire, the calarole, tave, masamire, do need a yari ove, masami need a lumabame, decanilio to it, and do need all canilo mabame. Do ye at the rediga balu trellis solution, unaji luta de, unaji uranarariga, ji, the changing yang, a druwe pijamali. Lurang lurang, tu ni dia le, orang nara le pih maro, tu ni dia lupa pame, tu ni dia kah ni ga, orang cik lupa pame, tu ni dia kah ni ga, orang cik lupa dale, orang le lu, orang mana lurang lurang, orang mana nala mana ga tu ni dia le, tu ni dia kah ni ga, orang cik lupa de bono. Pilih sih, tu ga balut lupa dale suro, do lupa lupa pame, do. Atau cengin jahin, doa malay tu ni dia lupa pame, atau cengin jahin, tiya malay tu ni dia lupa pame. Di masa ini tu ni dah kah ni ka dulu le terus terus macam mana tu ye terus ni dia uji jang di masa lalu sih tu ye terus ni dia kah orang ni tu ni dah kah ni nama jili dah terus masa ini orang ni sura tu ni dah sura tiba tiba dah kah tu ni dah dah kah cing bono tu ni le cing tu cing ni sura tiba tiba tu ane tu cing ni sura tiba tu ni dah ni cing ni bono tu cing ni masa sura tiba tiba tu ane Tu ni dah, cahin ni le, bang no, dua jin ni surang a, tu cahin ni mah sura tiba ba. Taka balas sura, taka tu ni dah, taka di kah ni le, entry lebe yang mati ama, lebe sura kah ni le ba. Umah bono di entry lebe, entry lebe bono, umah sura intermediate lebe, beginner lebe, alumni lebe sura kah ni le. Taka cara mui pahre bono, sienda ni sura kah ni le ba, mui pahre bono. Kalau tu ni le lebe mah mui pahla le luri cara, bapik tu alas sura, koye attempt hot tengah jin, attempt hot pido awal. Tu ni rana lebe ni mui pahlara ni bau no. Tu ni le lebe mah mui pahlara bau no. Aten dulu mah mui pahlara lusuro. Papi tu alah suing kau ye aten bapik tu awal eh. Do Q C lu kawal eh. Do Q C suraga kau ye aten bapik tu awal no. Do Q C suing kau ye aten bapik tu awal. Aro di video file ni mah tinggi yang halong le piamin hui bawa me no halong lo tinggi tu abis suruh di video file ni mah tinggi yang halong le piamin hui bawa me pelusiye pertama di video file mah tinggi tu ager yang halong le piamin hui bila bawa me di video file ni mah tinggi yang pertama usung terlong ah kombisi suruh kah ni le ba kombisi ni ka katubong le tombong le mah tetha biro terkune tetha jarali alu pungsan tu dia kombisi kah ni lumba me Nampak ni kan ni ajar o balai solution. Nampak ni kan ni ajar o luri sura kan ni ba luri ka belu luri le solution. Inilah akhirnya ibu nenek si dia sahu awam ni dia luri lupa bawa. Inilah akhirnya ibu nenek si dia sahu ibu nenek dahaga hingga kena si ni dulu amlo ibu nenek si dia sahu awam ni dia luri lupa bawa dahaga luri kan ni ba. Nampak tong kah ni ajar o awe sa kah ni awe sa sura lada darai ma cikau kliniknya land harai awe sa rego nunu sura kamalia jualai telu mama dahaga awe sa kah ni ba nampak le kah ni ajar o kui kah ni kui ga cile cile cibiro amili abotau ni telu mama nampak ngah kah ni atu ni do kah ni kosan ni jasa mule agu ya bisuin terkhalal eh dahwe pesaka masami ni de tu ni dari we masami ni telu mama dahaga tu ni do kah ni ba Apabila video file mateng ni, ngalung web yang lebih baik. Apabila video file, apabila usung terlalu apa balas solution, nilai muka apa, no, kau yang nilai muka apa, lalu mula solution. Siapa lagi, thamau mian sahaja sekali itu, bersakan ini pialai ni nilai muka siapa lalu apa, me. Nampak ni orang ni ajar orang leh sura kani bah, leh ramama sewain bongsen, nak harang leh lalu apa, me, leh dua jam, kain hal lalu orang pialai, no, tu yang dalam kain lalu terjadi, no. Abi, ajain nak kalau lele lupa me, tu ka ajain lule tipe ya bare. Naru gua caro ayeji do, adi ka cado, ayeji do mau no, adi ka cado sura kani, adi ka cado sura ho ayenonga. Ia semili maboronga, payau nai ni dia, kuri adu adi ka dua debisi lupa me, adi ka sura kani libo no. Nampali kani aja ayau kani, kau
ကွာအသက်ကြီးလာတော့အယောင်တွေကိုမမြလို့အခုဆိုလို့ရှိရင်မျက်မှန်တက်ပြီးတော့အယောင်တွေကိုကြည့်နေရပြီလို့မှတ်မယ်ဒါကအယောင်ခန်းကြီးပါနံပါတ်5ခန်းကြီးကကြတော့ပုံသဏ္ဍာန်ခန်းကြီးပါပုံသဏ္ဍာန်ဆိုတာကိုကဒီလက်တော့တို့စောက်တွေကိုဖွင့်ပြီးတော့မိဖြောင်းမြန်ပုံသဏ္ဍာန်လေးဆွဲလိုက်တယ်လို့မှတ်ပါမယ်ဒီဗီဒီယိုဖိုင်လေးကတော့ကျောင်းသားကျောင်းသူများကို အခန်း 7 ခန်းကြီးတင်ပေးခဲ့တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ကျောင်းသားကျောင်းသူများအားလုံးစာလေးလာတာအစီအမေကြပါစီနော်